Hello, it's me. ဒီနေ့ကတော့လင်းကအကေအရွေးဆိုရဲနှစ်လပိုင်းမှာရုံတင်မဲ့ရုပ်ရှင်ဇာတ်ကားကြီးနဲ့မိတ်ဆက်ပေးချင်ပါတယ်။ဒီကားကဆ iam ဝင်းမျိုးတက်ကဲဇလန်ဖြစ်ပြီးတော့ true story လည်းဖြစ်တယ်ပေါ့နော်။လင်းကတိမ်မချီပြီးရင်ဒုတိယမြောက် drama အနေနဲ့ဒီဇာတ်ကားကိုလင်းကစညွှန်းရေးထားပါတယ်။ဒီနည်းနည်းလေးတော့ emotional မြင့်နေတယ်။အဲ့တော့လင်းစညွှန်းကိုလင်းစိတ်တိုင်းကြတတိချာလေးရိုက်ပေးခဲ့တဲ့ဒါက director ကိုပြဖြိုးနိုင်တယ်။ Attic ကိုဟိန်းထက်ပါဝင်တဲ့ casting တွေဖြစ်တဲ့ဆိုင်းစီတွန်ခန်နေထွန်းစုပြည့်သစင်နဲ့မေမြင့်မို့နောက်ထပ် supporting casting တွေအားလုံးကိုလင်းကဒီနေ့ကနေကျေးဇူးအများကြီးတင်တယ်လို့အရင်ဆုံးပြောချင်ပါတယ်။နောက်ထပ်ပြောချင်တာလေးတစ်ခုကအကေအရွေ့မြန်ပေါ့နော်ဒီကားကိုကြည့်တဲ့သူတွေကစိတ်တိုင်းကြမယ်ခန်းစားချက်နဲ့လည်းတစ်ထက်တည်းဖြစ်မယ်လို့ဆိုရင်တော့ဒါကဇလန်းဆီယမမဝေမျိုးတဲ့နဲ့ဒရိုက်တာပြဖြိုးနိုင်ပါဝင်တဲ့ casting တွေအားလုံးရဲ့ထူးချွန်မှုကြောင့်ဖြစ်ပြီးတော့တကယ်လို့မြန်ပြည့်သက်မျှော်လင့်တဲ့လောက်ရှင်တွေကိုမရောက်ခဲ့ဘူးကြည့်ရှုသူတွေအနေနဲ့စိတ်တိုင်းမချခဲ့ဘူးဆိုရင်တော့ဇညွန်အီတီရီကိုရဲ့ချိုးရင်းချက်ဖြစ်တယ်လို့လင်းကဒီနေ့ကနေကြိုပြီးတော့တောင်းပန်ချင်ပါတယ်ဆိုတော့ဒီကားလေးရင်းနေတဲ့အချိန်မှာလင်း strat တွေတကယ်ပေးခဲ့တယ်လင်းပေးခဲ့တဲ့ strat တွေအကုန်လုံးကိုဘေးနားကနေတူတူရှိပြီးတော့ဖြည့်ရှင်းပေးခဲ့တဲ့ညီမလေးနောက်က edit အကိုနဲ့မောင်လေးကိုလည်းကျေးဇူးအများကြီးတင်ပါတယ်လင်းတို့အသမ ပံ့ပိုးပေးခဲ့တဲ့ director မျိုးသမီးမခိုင်ဝါကိုလည်းလင်းတကယ်ကျေးဇူးတင်ပါတယ်ဆိုတော့လင်းတို့February မှာအကယ်၍နဲ့ပြန်လည်ဆုံတွေ့ပါမယ် bye bye